ောင်းမဲမင်္ဂလာပါ My TV မြန်မာကပြန်လည်ကြိုဆိုပါတယ်ကျွန်တော်တို့ရေဘော်အီတီပါဒီနေ့ကစနေရက်စနေလ2024မနက်ပိုင်းအစီအစဉ်လေးပေါ့နော်မနက်ပိုင်းအစီအစဉ်လေးမှာနေနေရရက်ကသတင်းလေးတွေပေါ့နော်စေးသတင်းလေးတွေပေါ့ဒါပဲစိတ်ဝင်စားတယ်ကောင်းကျွန်တော်တွေကတော့တိတ်စိတ်ဝင်စားတယ်ကျွန်တော်တို့ဒီအချိန်မှာစစ်အနိုင်တိုက်ရအောင်နော်အော်ကချင်ပြည်နယ်ရင်သွားအောင်ကချင်ပြည်နယ်အဲ့တော့ဗမောအချိန်တွေကတော့တိုက်ပွဲပြင်းထန်နေတယ်ရွာပေါင်း45ရွာရွာပေါင်း45ရွာရက်ွက်ကြီး13ခုเนาะတိုးချက်3ခုအကုန်ပေါ့เนาะအဲ့နေရာတွေကိုကျွန်တော်တို့ KIA တွေကထိန်းချုပ်ထားပါတယ်เนาะ Yes Can ထွေအုပ်ဌာနဆိုင်ရာတွေကြာသွားတဲ့အတွက်ကြောင့်မို့လို့ဗမောမြို့ကိုကျွန်တော်တို့ KIA ကဒါအပြည့်အဝထိန်းချုပ်ထားတဲ့အနေအထားရှိပါတယ်เนาะဗမောတက္ကသိုလ်နဲ့လေရင်ကွင်းလေရင်ကွင်းကိုလည်းကျွန်တော်တို့ KIA ကထိန်းချုပ်ထားပါတယ်အဲ့ဒီမှာရှေ့တန်းတမရှစ်ရှစ်ပေါ့နော်ရှေ့တန်းတမခါရှစ်ရှစ်တမမှုကတော့ကြောက်ပြီးတော့ထွက်ပြေးသွားတယ်ပေါ့နော်အဲ့ဒီလေရင်ကွင်းကိုတာဝန်ယူထားတယ်တက္ကသိုလ်နဲ့လေရင်ကွင်းကိုသူကတာဝန်ယူထားတာเนาะတမမှုကြောက်ပြီးတော့မှစာက21ထဲထွက်ပြေးသွားတယ်ပေါ့နော်အခု21ကိုတော့ဝိုင်းပြင်းနေတာပေါ့နော်အော်ဘယ်လိုဖြစ်လဲဆိုတော့အခုဒီကောင်နေဘဝကကျွန်တော်တို့မိုးမောက်ကို KIA ကတင်းလိုက်ကောတင်းလိုက်တော့တင်းလိုက်ပြီးတဲ့အချိန်မှာ KIA ကဗမောထပ်ပြီးတော့ထိုးစစ်မစင်ဘူးထိုးစစ်မစင်မင်းနဲ့ထိုးစစ်ဆင်ဖို့အတွက်ပြင်ဆင်စဲကာလာပေါ့နော်အဲ့လိုကာလာမှာဒီကောင်နေကခွင့်ကောင်းယူပြီးတော့မှမိုးမောက်ကိုထိုးစစ်ဆင်တယ်ပြီးခဲ့တဲ့ရက်ပိုင်းเนี่ยเนาะဗမောကျွန်တော်တို့ KIA ထိုးစစ်မစင်ငယ်ပြီးခဲ့တဲ့ရက်ပိုင်းကသူတို့မိုးမောက်ကိုထိုးစစ်ဆင်တယ်အဲ့ထိုးစစ်ဆင်တဲ့အချိန်မှာပါတယ်ဘယ်တက်တွေလဲဆိုတော့အခုဗမောမှာရှိနေတဲ့စက21လောက်ခံလောက်ခံတက်တွေရဲ့နောက်အဲ့ဘက်ကိုရောက်နေတဲ့တက်မရှိရှိလောက်ခံတက်တွေအဲ့ဒီတက်တွေပေါ့နော်အဲ့ဒီတက်တွေရဲ့နောက်ပြီးတော့လက်ယုံတက်တွေပေါ့လက်ယုံတက်တွေဆိုတာချင်းလင်းချင်းမြန်တက်မဟုတ်တဲ့လက်ယုံတက်ဥမာကျွန်တော်တို့ကပါစာတို့အဲဆက်လက်နေပစ္စည်းတက်တို့နောက် GE တက် BE တက်အဲ့လိုတက်မျိုးတွေပေါ့နော်အဲ့လိုတက်မျိုးတွေကနေထုတ်နှုတ်ပြီးတော့မှလက်ယုံတက်လို့ခေါ်တယ်စစ်မတိုက်ရတဲ့တက်ပေါ့နော်လက်ယုံတက်ဆိုတာအဲ့တက်တွေထုတ်နှုတ်အင်အားပေါ့နော်ထုတ်နှုတ်အင်အားတွေမုံမောက်ကိုသူတို့ထိုးစစ်ဆင်ခဲ့ထိုးစစ်ဆင်ခဲ့ပြီးတော့မှအဲ့ဒီအဖွဲ့တွေကမုံမောက်ကိုထိုးစစ်ဆင်တဲ့အချိန်မှာဒီဘက်မှာဗမော်ကိုအဲ KI ကဗမော်နဲ့မန်စီကိုဝင်လဲပြင်းရောအဲ့ဒီမှာထိုးစစ်ဆင်တဲ့အဖွဲ့ပေါ့နော်ခုနကျွန်တော်ပြောတဲ့အဖွဲ့အဲ့အဖွဲ့ကိုစာက21ကိုပြန်ပြီးတော့ခေါ်တာခေါ်တော့အဲ့ကောင်ကြီး6မိုင်မှာပြင်းခံ6မိုင်ပေါ့နော်6မိုင်မှာပြင်းခံတယ်အဲ့ဒီမှာအကြဆုံးတော်တော်များတယ်အကြဆုံးတော်တော်များတယ်အဲ့ဒီအဖွဲ့ကစာက21ကိုပြန်မရောက်ဘဲနဲ့ပြောရရင်သူတို့ရီမန်းချက်နေရာကိုမရောက်ဘူးပေါ့နော်မရောက်ဘဲနဲ့လုံးဝအဆက်အသွယ်ပြတ်ပြီးတော့မှဒါအုပ်စုလိုက်ပြောင်းတင်ကားပါပါတယ်နော်အဲ့ဒီတင်အုပ်စုကပြောင်းအဲ့လိုချိန်နေပေါ့နော်နောက်အဲ့ရှေ့တန်းတမခရှစ်ရှစ်ကလည်းကျွန်တော်တို့အန်းကိုလည်းရှစ်ခုလှုပ်ထားတာရှိတယ်အဲ့တော့ဘမောအချိန်တွေကစာက21ကလုံးဝအချိန်တွေမကောင်းဘူးအချိန်တွေမကောင်းဘူးဟိုမိုးမောက်ကိုသွားတိုက်တဲ့အဖွဲ့ကိုပြန်ခေါ်တယ်လမ်းမှာဖြတ်တိုက်ခံရတယ်ပျောက်ထွက်သွားတယ်တင်ကားအုပ်စုကပျောက်တယ်အဲ့လိုနေထားပေါ့နော်နောက်အဲ့တမရှိရှိလောက်ကတက်တွေနဲ့အဲစာက21လောက်ကတက်တွေနေရာယူထားတဲ့နော်အဲစာက21ရဲ့ဒီပေါ့ကျွန်တော်တို့ယာယီကင်းသဘောပေါ့နော်အဲ့လိုနေရာယူထားတဲ့နေရာအရှစ်နေရာလောက်10နေရာလောက်ကိုမနေ့ရပေါ့မနေ့ရဆိုတော့တနေ့ရပေါ့နော်10ရက်နေ့ရလုံးဝဆုတ်လိုက်ရတယ်ဆုတ်ပြီးတော့မှဒီကောင်နေ21ထဲမှာသွားပေါင်းထားတယ်အဲ့တော့အဲ့ဒါဗမောအခြေအနေပေါ့အဲ့တချင်းပြည်နေရနေပြီးတော့မှအဲကျွန်တော်တို့ဒီတမခရှစ်ရှစ်ပေါ့နော်တမခရှင်နဲ့တမခရှစ်ရှစ်လောက်ကန်တက်တွေခါလာ83 310 415ပေါ့နော်နောက်ပြီးတော့ခါမ416အဲ့တရင်4ရင်းပေါ့နော်အင်အား900အဲ့အဖွဲ့ကဟိုအောင်အန်းကိုသွားပြီးစစ်ကူသွားရတဲ့ဒါအဖွဲ့ပေါ့နော်စစ်ကူသွားတဲ့အဖွဲ့တွေအဲ့ဒီမှာလမ်းမှာ200လောက်ကျတယ်150လောက်အဖမ်းခံရတယ်150လောက်ကယူမတောင်ထဲမှာယူမတောထဲမှာပျောက်တယ်နော်အဲ့တော့တမရှိရှိကဗမောမှာရောအန်းကိုပို့လိုက်တယ်စစ်ကူအင်အောင်ကျွန်တော်ပြောရရင်တမကြီးပြတ်သွားပြီပေါ့နော်ပြတ်ထွက်သွားပြီဟိုအဲခုတော့ရှိရပါတော့ဟိုတခြားတက်တွေကခုနပြောလက်ယုံတက်တွေကနေပြီးပြန်ပြီးတော့ပြန်ပြီးတော့ဖွဲ့စည်းလို့ရှိရင်တော့ရတာပေါ့နော်အဲ့တော့စာက21ပါလေအင်အားပြုံးနေပါပြီ
88ကလည်းအင်အားပြုံးနေပါပြီ။အဲ့လိုအခြေအနေရှိပါတယ်။လက်ရှိရေလန်း၊ကုန်းလန်းအဲ့ဒါတွေကိုကျွန်တော်တို့ KI ကလုံးဝဖျက်တောက်ထားပါတယ်နော်။စစ်ကူလုံးဝမရပါဘူး။ရေအဲ့ဒါကနော် KI နေမဟုတ်ဘူး။ဟိုဘက်အမ်းပါလဲအတူတူပဲနော်။ရေလန်း၊ကုန်းလန်းလုံးဝဖျက်တောက်ထားပါတယ်။အဲ့အခုနောက်ဆုံးအခြေအနေရဆိုလို့ရှိရင်ကျွန်တော်တို့ဂျပန်စစ်ကောင်စီရဲ့ပြန်တန်းဝင်အရာရှိအဲဒူတိုင်းမှုပေါ့နော်။ဒူတိုင်းမူတောင်းထွန်းနဲ့ယာယီပုံမှုချုပ်ကျော်ကျော်တန်းတို့ရဲ့နောက်ဘက်ခါလေးမှာရှိတဲ့အိမ်ကိုဒီဇင်ဘာ6ရက်နေ့ကထိန်းချုပ်ပြီးရှင်းလင်းခဲ့တယ်ဆိုပြီးတော့မှသိရတယ်။အဲဒီဇင်ဘာပထမဘက်မှာတင်းလိုက်တာပါတဲ့နော်။သူတို့ကအထဲမှာအင်အားတွေနဲ့အဆောင်အယောင်တွေနဲ့နေထိုင်တာပါတဲ့။စီးစစ်တဲ့အခါဒူတိုင်းမူနဲ့ယာယီစေဦးစီးမှုပေါ့။အဲတိုင်းဦးစီးချုပ်ဖြစ်ပါလိမ့်မယ်နော်။ပုံမှုချုပ်ဆိုရင်တိုင်းဦးစီးချုပ်ပေါ့နော်။အဲတာဝန်ရှိသူတွေရဲ့နေအိမ်တွေဖြစ်ပါတယ်။လူတွေကတော့သူတို့တက်တဲ့အတူတဲ့နောက်ဆုတ်ခုခံနေကြပါတယ်တဲ့ဟိုနေရောင်ခန်းတိုင်းမှာနေပါပေါ့နော်အဲ့တော့ဌာနချုပ်ထဲကအေရိယာတွေကို A ကတစ်ခုပြီးတစ်ခုဒါလိုက်သိမ်းနေတယ်အခုကဘယ်လိုပြောရမလဲဆိုတော့အထဲမှာမရှင်းသေးလို့မထုတ်ပြန်တာမဘာခါကြီးကကြသွားတယ်ပြောရတယ်ဟိုကအထဲမှာရှိနေတဲ့ဟာတွေလိုက်ရှင်းနေတာပေါ့နော်အခုတိုင်းထဲဝင်ပြီးတော့မှဒါဟိုပြောရရင်ပလုံးကောက်တယ်ပေါ့ဗျာနော်ပလုံးကောက်တယ်ပလုံးကောက်တယ်အမိုက်လိုက်ရှင်းနေတာအဲ့အဆင့်ဖြစ်သွားတယ်အတိုင်းကကြနေတဲ့အနေအထားဖြစ်သွားပြီပေါ့နော်အော်တချို့တရင်အရင်မြစ်တွေမှာလဲအဲ့ကောင်ဒီ400လောက်ပေါ့နော်မြေအောင်ခန်းထဲမှာပိတ်မိနေတယ်လို့ပြောတယ်ပြီးခဲ့တဲ့ရက်ကလက်နက်တိုက်ကိုရခဲ့တယ်တဲ့ဒီတစ်ပတ်အတွင်းမှာပဲပွဲကပြတ်လောက်တယ်တဲ့ဒီတစ်ပတ်အတွင်းမှာပဲပွဲပြတ်လောက်တယ်ပေါ့နော်အဲ့တော့နောက်ပိုင်းလိုင်းစစ်ထနာချုပ်ရဲ့တိုင်းမှုပူချုပ်ကျော်စွာဦးကတော့နော်ဒါတော့ကြောက်ဖြူကိုသူကထွက်ပြေးသွားပြီကျွန်တော်မနေ့ကဖိုင်မှာပြောခဲ့တယ်ရေးသုံးပေါ့နော်ရေးယူမဲ့သဘောရှိတယ်အဲ့ဒါတော့အဲလက်ရှိနောက်ဆုံးအခြေအနေပေါ့နော်နောက်တစ်ခုတောင်ကုတ်ကတော့အဲနဲ့တောင်ကုတ်ကကျွန်တော်တို့ဒီဇိုင်းနဲ့သတင်းထွက်လာမလားမသိဘူးနော်တောင်ကုတ်ကလည်းရပြီလို့ပြောလို့ရတယ်နော်စကားငါရပြီလို့ပြောလို့ရတယ်အဲ့လိုအနေအထားရှိနေပြီအခုညှိနေတယ်အခုလက်နဲ့ချဖို့ညှိနေတယ်ပေါ့နော်အဲ့လိုသတင်းကြားရတယ်ဒီစကားငါနဲ့ကျွန်တော်တို့အရကတက်တော်နဲ့လက်နဲ့ချဖို့အတွက်ညှိနှိုင်းနေကြတယ်ပေါ့နော်အဲ့တော့အခြေအနေကတော့ကောင်းတယ်အကောင်းပါမှာရှိတယ်အဲ့တော့ဒီဇိုင်းနဲ့ထဲအဲအောင်တောင်ကုတ်ကသတင်းထွက်လာမလားတော့မသိဘူးနောက်တစ်ခါဖားပုံအခြေအနေဖားပုံတောင်သုံးလုံးစခန်းတောင်သုံးလုံးစခန်းကဒီကောင်ကမာရသွန်လုပ်သွားတယ်လေအဲ့တော့အဲ့ကောင်ကအထက်မိတ်မရပဲနဲ့မာရသွန်လုပ်သွားတယ်လုပ်သွားတော့လိုက်ပြီးတော့မှဒီကောင်ကရှင်းတယ် KNL တက်မှာငါးကအဲ့မှာလိုက်ရှင်းတာအကြအဆုံးများတယ်ဒုတိယပုံမူကြီးဥဆောင်နဲ့ထုတ်နှုတ်စစ်ကြောခမရ434နော်တရ6နောက်ခမရ439ရေဗျူခမရ438ကလိန်အောင်တက်တွေကထုတ်နှုတ်ထားတာအဲ့ဒီကောင်တွေကပြန်ပြီးတော့မှဒီပေါ်တောင်သုံးတောင်ကနေဆုတ်တာပေါ့နော်ထွက်ပြေးတာထွက်ပြေးတဲ့စစ်ကြောင်းကိုလိုက်တိုက်တာနော်အပေပြောက်များတယ်လို့ပြောတယ်နောက်တစ်ခုကတော့ဖုန်တာရှင်ကျွန်တော်တို့ MNDA ဖုန်တာရှင်ပြန်ရောက်ပါပြီလို့သိရပါတယ်ဖုန်တာရှင်ပြန်ရောက်ပြီးတဲ့နောက်ပိုင်းမှာတရုတ်ကနယ်စပ်ဂိတ်တွေဖွင့်စပြီးဖွင့်ကုန်ပြီလို့သိရပါတယ်နော်လာရှုံးမှာလည်းအုပ်ချုပ်ရေးလုပ်ငန်းတွေစတင်နေပါတယ်အခွန်လဲကောက်နေပါပြီအဲ့တော့အချိန်တွေကတော့လာရှုံးကဒီလုံချုံရေးကိစ္စမျိုးတွေလုပ်နေတဲ့ဟာကိုဗီဒီယိုရိုက်ထားတဲ့ဟာလည်းရှိပါတယ်အဲ့တော့နောက်တစ်ခုကတော့ခေါင်းဆောင်တူရဲတဲ့တွဲမနဲ့လုပ်ရကြအောင်မတည်သင့်မလဲတည်ခဲ့ရတဲ့နောက်အောင်ငယ်သားတပ်ဖွဲ့ဝင်တွေပျက်စီးခဲ့ရတဲ့မိသားစုဝင်ဘဝတွေတဲ့ဒါတွေကရင်ဖွင့်လာတဲ့ဟာတွေပေါ့နော်သူရင်ထွန်းရတာတွဲမတဲ့ဥဆောင်မှုပေါ့ဗျာနော်တွဲမတဲ့ဥဆောင်မှုလို့သူကတော့ပြောကြတာပေါ့နော်ဒါပေမဲ့တွဲမတဲ့ဥဆောင်မှုဆိုတာထက်ဟိုရန်သူကိုအခက်တွေ့အောင်ရန်သူကိုအခက်တွေ့အောင်မလုတ်တဲ့မလုတ်အပ်တော့ပေါ့နော်မလုတ်ဟိုဗိုလ်ချုပ်ထွန်းမြတ်နိုင်ပြောသလိုပဲနော်မလုတ်တဲ့အလုံမျိုးတွေကိုလှုပ်ပြီးတော့မှဒါသူလှုပ်ခဲ့တာပေါ့နော်မကြံကောင်းမစီရပေါ့ဗိုလ်ချုပ်ထွန်းမြတ်နိုင်အဲ့လိုပြောမကြံကောင်းမစီရအလုပ်တွေကိုလှုပ်ခဲ့တာအဲ့တော့အခုတော့ဒါတွေကိုသူပြန်ခံရတော့ပါပေါ့နော်အဲ့မှာဗာပြောလဲဆိုတော့ဒါမိသားစုဝင်เนี่ยကျွန်မအမျိုးသားပြောပြလို့သိရသလောက်ကတော့တဲ့သူကသူဆိုတာတော့ဗိုလ်ချုပ်သူနေထွန်းပေါ့နော်အရန်ရောက်မာတာတဲ့ရိခါရောက်တိုင်းစစ်တပ်ကလက်ဝှေးမှုယူတယ်တဲ့။ကြံတဲ့အနေချင်းကိုနေကြောင်းရဲတပ်ဖွဲ့ကိုပေးတာ3လပိုင်း4လပိုင်းဝင်းကျင်ကကန်းထိုးရင်နဲ့ရိခါလာဖို့တော့ငါအကုန်ရကြတယ်တဲ့။ကန်းထိုးရင်နဲ့ရိခါပို့မရတော့နေကြောင်းရဲတပ်ဖွဲ့ဝင်နေတဲ့လုံလုံလောက်လောက်မရတော့ဘူးတဲ့။နောက်တစ်ခါမွတ်စလင်လက်နက်ကင်အဖွဲ့ကစစ်တပ်ကပေးမှစားရတာတဲ့နော်။ဒါကတော့အမီမဖော်လို့တဲ့နေကြောင်းရဲတပ်ဖွဲ့2ရဲ့အမျိုးသမီးကပြောတာ။နောက်တစ်ခုဒီနောက်ကငါတရင်ကိုအရကတတ်တော်ဝိုင်းပိတ်ဆို့ထားတယ်လက်နက်ချအလံဖြူဖို့အလံဖြူထောင်ဖို့အတွက်အချိန်ချင်းပြောဆိုခဲ့တယ်အဲ့ဒီမှာဘုံမှုချုပ်သူရင်ထွန်းနဲ့အတူနော်စကားစက်ခွန်လောက်ခံမိုင်းပန်အခြေဆိုင်ချင်းမြန်တက်ရင်ခမရ920ရအရာရှိအချို့တို့ဟာတဲ့
အရခတ်တော်ဘက်ကကမ်းလှမ်းမှုကိုမိုက်မိုက်ရိုင်းရိုင်းနဲ့နော်ပြန်လည်ဆဲဆူခဲ့တယ်တဲ့နော်ဒါအရခတ်တော်အေးရဲ့နိစက်တဲ့တရင်းကြီးမြင့်တရားနေပြောတာပေါ့နော်အော်အစာရေစာငတ်မှုပြီးတည်ဆုံးခဲ့ရတဲ့ရဲတပ်ဖွဲ့ဝင်တွေစေကူမေးရ၍ဒါဒဏ်ရာရရဲတပ်ဖွဲ့ဝင်တွေကတည်ဆုံးသွားတဲ့အလောင်းတွေကိုအခန်းတစ်ခုအတွင်းမှာပုံထက်ထားတာကိုလေအရခတ်တတော်ရဲ့ရုပ်ကံပေါ့နော်မှတ်တမ်းမှာတွေ့ရတယ်တဲ့နော်ဟုတ်တယ်လေအဲ့ရုပ်တံမှာအလောင်းနေလေခန်းထဲမှာဒါမှမဟုတ်တရားမပြတ်ထားတာပုံထားတာလေပြတော့အချိန်ကြီးဆိုးတယ်နော်အဲ့နေရာကြီးကကြောက်စရာကြီးနေမှာဗျာကံတေဇဆက်ခွန်ကလူကြီးတယောက်ကသူတပဲလို့ပြောတယ်မောင်သူရင်ထွန်းကအဲသူကပြောထားတာလေကျွန်တော်တို့နားထောင်ကြည့်အောင်အော်သူရင်ထွန်းသူရင်ထွန်းနင်းနေနော်မင်းတို့ငါသင်္ဏမှုလုပ်ခဲ့တော့ကအမြဲတမ်းဆုံးမလေကိုပြည်သူပဲဘယ်တော့ပြောင်းမလဲမိစေနဲ့လို့ဆောက်တော့မကြရတဲ့ခေါင်းဆောင်မှုရဲ့အောက်မှာအခုတော့မင်းတို့ဘဝတွေဘာတွေဖြစ်ကုန်ပြီလဲကွာဘာစားရောဗျာအတွတ်တော့စိတ်မကောင်းပါဘူးငါတပည့်อ่ะနော်ကိုလိုရဲ့ကူပဲကိုပြန်ပြီးတော့มาသုံးသက်ပါလို့အတားပဲပြောခြင်းနဲ့နောင်နောင်ဘဝဆက်တိုင်းဆက်တိုင်းခေါင်းဆောင်ဇိုးဘဝနေကင်းဝေးပါလေသူတို့ဖွင့်ရေနော်ဒါသူကတေစာဆက်ခွန်ကလေပြောတယ်သူသူရင်ထွန်းကိုတင်တန်းမှုဘယ်တင်တန်းမှာလောက်ခဲ့လဲတော့မလားတင်တန်းမှုလောက်အဲ့ဘယ်စိတ်ုံတန်းလဲအဲ့တော့အဲ့ထဲမှာတန်ဖိုးရှိဆုံးစကားကတော့ပြည်သူဘက်ကိုပြောင်းမလဲစီမိစီနေဆိုတာအဲ့ဒါပဲဘာဖြစ်လို့လဲဆိုတော့ပြည်သူသည်တမရော်ရဲ့ယေရှုရှင်စစ်စစ်ဗျပြည်သူကပြည်သူကကြွေးလို့အသက်ရှင်ရနေရမိမိရဲ့စာဝတ်နေเนาะပြည်သူတွေကမှဒါလိုင်းကန်းတို့ဘာလို့အိမ်တို့ဘာလို့ပေါ့ဗျာငားနေရတယ်သူတို့ကငားနေစရာမလိုရေရောမီရောအကုန်အပြည့်စုံအလကားနေရအဲ့ဒါပြည်သူပစံနေနဲ့ပြည်သူဗန္နာနေနဲ့တိဆောက်ထားတာအဲ့တော့ယေရှုရှင်ကိုပြောရရင်ခင်မူးဆယ်ပါးထဲမှာပါရဲ့ကြာကျွန်တော်ပြည်သူကအဲကျေးဇူးရှင်ကိုတဏှတ်ပြောင်းလှမ်းမှာတော့ဒီဘွားမျိုးပဲသွားမှာပဲဒီဘွားမျိုးနဲ့ပဲအဆုံးတတ်မှာပဲရှေ့မှာတယောက်ပြီးတယောက်နော်တင်ကန်းစာတွေပေးသွားတယ်နော်ကိုယ့်ရဲ့ပြည်တွင်းတွေကကိုယ့်လက်အောက်ကနော်ကိုယ့်လက်အောက်ကစစ်သည်တွေရောအဲတခြားနိုင်ငံတကာကဥမာအာဆတ်တို့ပေါ့ဗျာနော်အာဆတ်တို့လိုမျိုးနော်အဲတင်ကန်းစာတွေပေးတယ်ဥပမာတွေပေးနေတယ်ဒါကိုတော့အတိတရားမရသေးဘူး။တိုင်းပြည်ကိုကယ်တင်ဖို့မကြိုးစားဘူးဆိုရင်တော့အခုသူရင်ထွန်းလိုက်တလို့ပဲအဲ့လမ်းစဉ်ကိုပဲရောက်သွားပါလိမ့်မယ်နော်မင်းအောင်နိုင်ရတော့အဲ့တော့ဆရာတော်တစ်ပါးကမင်းအောင်နိုင်ကိုပြောထားတာရှိတယ်ဒါပေမဲ့အခုပြောတာမဟုတ်ဘူးလွန်ခဲ့တဲ့2023ခုနှစ်ကနော်တစ်နှစ်လောက်ကြာပြီပေါ့နော်ဗီဒီယိုဖိုင်လေးအဲ့ဒါလေးကျွန်တော်ဖွင့်ပြမယ်ဒါပေမဲ့ဘယ်လွန်ခဲ့တဲ့2023ခုနှစ်ဆိုတော့အဲ့တနည်းကြာခဲ့ပြီပေါ့အဲ့လိုပြောခဲ့ပေမဲ့လည်းအရာမရောက်ပါဘူးเนาะပြည်သူတွေအင်မတန်ယွန်းချမုန်းပြီးဆက်ဆုပ်နေကြပြီပြန်တန်ကလေးလည်းအင်မတန်စိတ်ပြက်နေကြပြီနှကောင်းနှမြတ်တွေလည်းအင်မတန်စိတ်ညစ်နေကြပြီအဲ့တော့တိုင်းသူပြည်သားတွေကိုမတနာတော့ဘူးလားပြည်သူချစ်တဲ့ဖန်ထားတဲ့ပြည်သူခေါင်းဆောင်တွေကိုပြည်သူအမှုပညာရှင်တွေပြည်သူကျောင်းသားခေါင်းဆောင်တွေကိုဖန်ဆီးထားတဲ့လူတွေကိုမရမကထုတ်ထုတ်တဆက်လုံးမှာလားအဲ့တော့တိုင်းပြည်ကနှချမ်းကွဲုံနေမကဘူးနော်ကြေမွားနေပြီအဲ့တော့ရာဇဝတ်မှုတွေကတိုးပွားနေပြီအဲ့တော့ဒကာကြီးကကလျာဏမရှိမိတ်မရှိဘူးဆရာတော်တွေရဲ့နှုတ်ဆက်မှုကိုယနေဒကာကြီးပို့ဒုက္ခရောက်တယ်အဲ့ဒါကြောင့်လို့ဒကာကြီးတို့အခုလောက်အောင်မှာအချောင်းကိုတတ်ရမှာအချိုးကိုတတ်ရမှာမဟုတ်အချောင်းတတ်ရမှာဗတ်တတ်ရမှာအာနာသိမ်းထားတာကိုပြန်လွတ်ပေးလိုက်။ဒါပေမဲ့ဆရာတော်ဖေကခတ်တာကသူကအာနာသိမ်းထားတာကိုသူကအကြောင်းလို့မထင်ဘူးကြာ။နော်။အဲအကြောင်းလို့မထင်ဘူးဒီမဲပေါ့နော်မဲကိစ္စမဲမတမ်းဘူးမဲစင်းမှားတာသူကဒါကိုသူကအကြောင်းလို့ထင်တာ။ခတ်တာကိုအကြောင်းလို့ထင်တာပေါ့နော်။
တော့ခက်တော့ခက်တယ်အရှင်ဖုရားရဲ့လူတွေဟာဘလောက်ပဲပညာတွေတက်တက်အတန်းပညာတွေဘလောက်တက်တက်အတိတရားဆိုတာကပါရမီနဲ့လည်းဆိုင်နေဖုရားနော်ပါရမီနဲ့လည်းဆိုင်နေပါရမီမပါလာရင်သူကကောင်းမွန်တဲ့အတိတရားမျိုးဘဝတစ်လျှောက်လုံးဘယ်တော့မှမရအောင်အတုမှာကပါရမီမပါဘူးအဲ့ဒါလည်းကြွားသေးတယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီနေ့လေ့လာကြည့်တယ်မြင်လဲမြင်နေတယ်လက်တွေ့လဲမြင်နေတယ်ဖြစ်လဲဖြစ်နေတယ်သို့တော်လည်းဘက်ဆိုချိန်လိုက်ရမယ့်ဟာလေးကိုသူတို့မချိန်နိုင်သိနေတယ်နော်အဲ့ဒါလေးကိုသူတို့မချိန်နိုင်အမှန်တရားဘက်ကိုဘက်ဆိုသူတို့မချိန်နိုင်ဘာလဲဆိုတော့သူတို့ကဒီကောင်းမွန်တဲ့အတ္တိတရားဟာသူတို့အတွက်ပါရမီပါမလာတဲ့အတွက်အဲ့ဒီအမြင်မှန်ကိုသူတို့ဘယ်တော့မှချိန်လို့မရအောင်အဲ့လိုလည်းရှိသေးမင်းအောင်လိုင်းတို့အုပ်စုကအဲ့လိုဖြစ်နေတာဗျာဘယ်သူကပဲလာပြီးပြောပြောသူကကောင်းမွန်တဲ့အတ္တိတရားရဖို့အတွက်ပါရမီမပါတဲ့လူတစ်ယောက်ဖြစ်တဲ့အတွက်မြတ်စွာဘုရားဆင်းပြီးတော့တရားဟောရင်တော့မှသူကအတ္တိတရားရမှာမဟုတ်ဘူးဗျာအဲ့လိုလူမျိုးဗျာဖန်တာစီထားတဲ့လူတွေကိုပြန်တံငါလေးအကုန်လုံးပြန်လို့ပဲလေချက်ချင်းတကားကြီးတိုင်းပြည်ငင်းချမ်းယုံနေမကဘူးတကားကြီးလဲစိတ်ချမ်းသာသွားလိမ့်မယ်စာရမရှိတယ်လေစွန်ရဲဟာစွန်ကအသားတက်ကိုခြိထားတယ်မလွတ်မချခြင်းဝိုင်းကြီးလိုက်ထိုးဆိုင်တယ်လွတ်ချလိုက်မှာပဲသူလွတ်လွတ်ကျွတ်ကျွတ်ပြန်သွားလို့ရတယ်တကားကြီးလွတ်ချလိုက်ပါတော့ဘာလို့မှလဲတကားကြီး65နှစ်ရှိပြီလေအခု2020 68နှစ်ရှိပြီနော်အဲ့ဒီကြားထဲမှာလူဘလောက်ပေအောင်မလဲတခါကြီးလူနောက်တော့ဘလောက်တက်ရအောင်မလဲဘုန်းကြီးတွေတခါကြီးဘလောက်ဖမ်းအောင်မလဲဘလို့လဲဒီကုတ်ပြင်းနေရောအာဖခန်လိုမျိုးဟိုဘုံနေကျဲလေးရင်နေကျဲအဲ့ဒီတိုင်းလုံမှာလားတခါကြီးမိသားစုကဘလို့နေမလဲနောက်ကနည်းနည်းမှမတနာတော့ဘူးလားမတနာဘူးလားဘုံဘုံတို့ဗုဒ္ဓသာသနာရှိတယ်တိတ်တထုလေအမျိုးဘာသာသာသနာလေတခါကြီး YMB ရဲ့နေရထားတာလေဘာသာသာသနာပြုတဲ့ဥစ္စာလေအခုကြည့်တခါကြီး Oxford ဆရာတော်ကြီးသွားတယ်ဟိုကကောင်းမလဲအဆဲခံရတယ်ကဲအဲ့တော့ဒီဘက်ကလည်းအပြစ်ရှိတယ်ကဲလေဒီဒီနားမလဲပဲနဲ့ဆရာတော်အကြောင်းမသိပဲပြောတဲ့ဆိုတဲ့လူတွေကလည်းဘာဖြစ်လဲရဟန်းတန်ခါနဲ့လူနဲ့မတူမှမတူလားအဲ့တော့တိုင်းတို့ပြည်သားတွေမတနာတော့ဘူးလားအဲ့တော့ဘုံဘုံကပြောချင်တာအခုအရန်ခက်ကုန်ပြီလေတခါကြီးတော့လည်းနောက်ဆုံးလို့မရတော့ဘူးဆိုရင်ဒါဆိုဘယ်ထိသွားမှာလဲပြည်သူတွေကလည်းဘာဖြစ်လဲမရတော့ဘူးပြည်သူတွေလည်းမရတော့ဘူးဘလို့နီးမှမရတော့ဘူးပြောချင်တာပြောနားမထောင်တော့ဘူးသူလိရင်တွယ်မယ်လာရင်ပြေးမယ်ဒီလိုဖြစ်သွားပြီလေဘုံဘုံတို့တရားသာဟောလို့လည်းမရတော့ဘူးဝိတ္တူပဝိတ္တူပကိုဖရာသုံးခေါက်တော့တားတယ်လေတားလို့မရဘူးလေစေမျိုးရဲ့အေးတဲ့ဆိုမှတပ်ပြတာနောက်ဆုံးမရတော့အကုန်လုံးဝိတ္တူပါတို့တာကီမျိုးတွေတပ်လိုက်တာတခါကြီးအဲ့လိုလုပ်မှလားပြည်သူတွေအကုန်လုံးတတ်မှလားဖုံဖုံတို့တတ်မှလားတခါကြီးရဲ့သားတွေမျိုးတွေမျိုးမြစ်တွေဘယ်လိုလုပ်မှာတော့တခါကြီးနှလုံးသားခံစားတတ်အောင်ကိုချင်းစာစိတ်လေးရှိအောင်အခုကတခါကြီးလည်းနားလည်ပါတယ်ဇောကတ်နေတာဟာငါကတော့နောက်ဆုံးလို့မရတော့ဘူးစပြီးပြီစပြီးပြီနောက်ဆုံးလို့ကပြန်မရတော့ဒါပေမဲ့တခါလေးကျရင်ချင်းရတယ်တခါကြီးတခါကြီးတော့စစ်တပ်ကပြောတဲ့ဟာမျိုးရှုံးနေတာကြီးတိတိကြီးနဲ့အခုရှုံးနေဆိုတဲ့စကားကိုလည်းမခံပြင်းနေနဲ့အောင်တခါကြီးတို့ရှုံးနေတာလေဒီထက်ရှုံးမှဆိုလို့ပြောတာသစ္စာတရားအမှန်တရားဆိုတာအရှုံးအနိုင်ဆိုတာသွေးထွက်များခြင်းသွေးထွက်နည်းခြင်းနဲ့တခါကြီးတို့လူထောင်ချီတက်လိုက်ပြီလေအဲ့ဒီကသွေးအော်တာနေတခါကြီးညာအိပ်ပျော်မလားနောက်မှတတ်အောင်လားအဲ့တော့တခါကြီးရဲ့သွေးအော်တာနဲ့စိတ်စားညတွေကြောက်လန့်ဖို့ပဲအိပ်ရေးမမအိပ်ဖို့ကမကြခင်စားကောင်းတောက်ကောင်းဝင်မဖြစ်ပါရဟန်းတန်ကားတော်စီမှာချင်းကပ်ဖို့လိုတယ်ပလတ်စတစ်ချင်းပြောတာမဟုတ်ဘူးအင်္ဂံကောင်းပါတယ်နော်ဒါပေမဲ့ဒါ2023ခုနှစ်ထဲကပြောခဲ့တဲ့ဇကားတွေပေါ့နော်အဲ့တော့အတိတရားရပြီးတော့အတိတရားရခဲ့မယ်ဆိုရင်ပေါ့နော်ဒီနေ့ဒီကနေ့2024ဒီကနေ့အခင်းကြီးတွေရောက်မလာဘူးပေါ့နော်အဲ့2021ခရေကတိခဲ့မယ်ဆိုလို့ရှိရင်လေဒီနေ့24ထိရောက်မလာဘူးခုနကကျွန်တော်ခုနကပြောလိုက်သလိုပဲဘာဒီဘလောက်တက်တက်သူရဲ့ဘက်မှာပဲသူ့ဘက်မှာလည်းပညာတက်တဲ့လူတွေအများကြီးပဲဘာဖြစ်လို့ဒီမဟုတ်တာလုပ်တဲ့ကောင်မျိုးထောက်ခံနေလဲအဲ့မဟုတ်တာလုပ်နေတဲ့ဖြစ်စဉ်ကြီးကိုဘာဖြစ်လို့ထောက်ခံနေတာလဲသူတို့ပညာတက်တယ်နော်သို့တော်လည်းခုနကပြောတယ်အမှန်တရားကိုသိနိုင်တဲ့
အတိမျိုးသူတို့မှာပါရမီမရှိဘူးကျွန်တော်အဲ့လိုသွားတွေ့ရတယ်နောက်တစ်ခါလေးကျရင်စဉ်းစားရသူတို့တွေပညာတတ်ကြီးတွေဗျာဒီဟာကြီးမှားနေတယ်ဒါပြည်သူတတ်နေတာလားအမှန်တိုင်းပြည်ကိုဖျက်နေတယ်ဆိုတာအမှန်ကြီးဗျာအဲ့ဒါကြီးဘာဖြစ်လို့အဒီအမှန်ကြီးကိုသူတို့မမြင်နိုင်တာလဲသူတို့ပညာတတ်ရတာနဲ့ဘာကြောင့်မမြင်နိုင်ရလဲကျွန်တော်စဉ်းစားတယ်ဩဟုတ်မှာလေပါရမီပါမလားဘူးဒီလိုသိနိုင်တယ်ပါရမီပါမလားဘူးအမြတ်တော်ဗျာပါရမီဆိုတဲ့စကားကိုအလကားဟောခဲ့တာမှမဟုတ်တာเนาะအဲ့တော့အဲ့လိုရှိတယ်ဒါသူ့ရဲ့အကြောင်းတရားတွေလည်းရှိအောင်မယ်เนาะအကြောင်းတရားတွေလည်းရှိခုနအခုကျွန်တော်တို့မောင်းတော်ကသူရင်ထွန်းဆိုတော်တယ်လို့ကျွန်တော်ခဏခဏပြောတယ်ဒါပေမဲ့မကောင်းတဲ့နေရာမှာသွားတော်နေမှန်ကန်သောအတိမှန်ကန်သောအကျင့်မှန်ကန်သောလှုပ်ဆောင်မှုအဲ့လိုမျိုးအတိအကျင့်တွေသူပါရမီပါမလားမလုံနိုင်ဘူးတော့နောက်ဆုံးသူ့ရဲ့အကြောင်းကအဲ့ဒီဟိုဘက်ဘွားကပေါ့ဟိုဘက်ဘွားကဖြစ်နေမှာပေါ့နော်သူအကြောင်းနေပါလာတဲ့ခါကျတော့ဒီဘက်မှာသူကဒူးထောက်ပြီးတော့မှလက်နောက်ပြစ်ပြီးတော့ကျိုးတုတ်ခံလာရမယ်အချင်းသားဘွားကသူကရောက်သွားတယ်တကယ်လို့ဒါသူကအမှန်သိမယ်အမှန်မြင်မယ်ဆိုရင် तू ဘာလုပ်ရမလဲ तू အေးနဲ့ပူပေါင်းရမလဲပူပေါင်းဆောင်ရမလဲအဲ့ကြောင့်ဘာဖြစ်လာမလဲပြည်သူကသူ့ကိုလက်ကုပ်တီးမယ်အကျိုးဆုံးမယ်ဒါတတ်မတော်ကနေဒါနော်ရဲဝန်းနဲ့ထွက်လာတဲ့ပြည်သူနဲ့ပူပေါင်းတဲ့အရာရှိကြီးတယောက်ဒါမဲ့သူတို့ကအဲ့လိုမျိုးခံစား권ရှိမလားသူတို့ခံရမယ့်အနေထားကအဲ့လိုလက်ပြတ်ကြိုးတုတ်ပြီးတုံမှန်းဘောကဖြစ်ရမယ်အကြောင်းတရားတွေပါလာဒါပဲဗျာအဲ့ဒါကြောင့်ကျွန်တော်စဉ်းစားတယ်နော်အဲအေးဘောသူတို့ပညာတတ်ပေမဲ့မသိတာလဲသူတို့မသိပါရမီပါမလားလို့ပဲပေါ့အဲ့လိုပဲကျွန်တော်တော့တွေးလိုက်တယ်ပေါ့နော်ဒါပါပဲနော်အဲ့တော့နောက်ဆုံးအဆုံးသတ်အနေနဲ့အဲမပုဒ္ဓနောက်ဆုံးအဆုံးသတ်နေနေပေါ့နော်မပုဒ္ဓကိုကျွန်တော်ပြီးခဲ့တဲ့ဗီဒီယိုဖိုင်မှာကျွန်တော်ပြောတယ်မပုဒ္ဓကသူ့အဘကိုအဲထမိန်နေကြောက်ပြင်းနေမပြီးတော့ဘူးအဲသူ့အဘကအဲ့လိုပေးလဲမရှက်တတ်ဘူးပေါ့နော်ဆက်ကြောမရှိတဲ့လူဆိုတော့သူလည်းစိတ်ပြက်ပြီးမပြီးတော့ဘူးလို့ပြောကျွန်တော်ပြောလိုက်တယ်ဒါမှမဟုတ်တိုက်တိုက်ဆိုင်ဆိုင်ပဲဒီနေ့မပုဒ္ဓကအဲ့ဒီဗီဒီယိုဖိုင်ကိုပဲထပ်တင်လာတယ်ကျွန်တော်တို့ပြန်ပြီးတော့မှအရသာခံကြည့်ရတော့ဗျာနော်မဘုဒ္ဓဘာလောက်တာဒီတခါမဘုဒ္ဓကသူကဘာပါပါသေးတယ်စာလန်းလေးပါထိုးထားသေးတယ်သူကအဲ့လေးကျွန်တော်တို့ကြည့်ကြအောင်ညံပြီးတလွပြိုင်ဆိုင်ရှားပါတဲ့နေပြီးတော့ပိုင်းစားအဘဦးချင်းကြီးဗျာဩဦးချင်းကြီးပူဇော်ပါတယ်ပါတာပါတယ်ကဲကျော်လဲဆောက်ရှောက်ပါကလေးတို့လည်းမလှပါနဲ့ကြောက်ပါတယ်လန့်ပါတယ်မှားတာရှိရင်လည်းဂျိုးကင်ပြီးတောင်းပန်ပါတယ်ဒီနေရာကိုအဘယူရင်ဒီတောင်းဝင်အဘကြည့်ရမယ်ဒီတောင်းဝင်အဘမကြည့်ရင်ဒီနေရာအဘမယူပါနဲ့အဘနဲ့မတန်းပါဘူးခါအဲ့ဒါလေးအဲ့ဒါလေးနော်အရင်ကသူအတင်တာအဒီနေ့မှာတိုက်တိုက်ဆိုင်ဆိုင်အဲ့ဗီဒီယိုဖိုင်ကသူပြန်တင်တာဗျအစ်စ်ပြန်တင်ထားတာအဲ့လေးတွေ့တော့အဲ့တော့ဒီနေရာကိုအဘดาวินจีบาทําไมเนี่ยจောက်เปลี่ยนเนี่ยเมย์ออนไลน์ก็ไปบ่เปียเนาะตีรู้ยาเลยตีรู้ยาเลยตะเกยบอกว่าชัดพี่ตีรู้ยาเลยเนาะだแม้แม่งๆนี้ตั้วไปแล้วมาโหมานักฆ่างามาอตากงบิ้นกันเนี่ยได้ไอ้เช่นแม่งๆนี้ตั้วไปมาโหบามีจောက်นี้เนี่ยฮะอลันไดนี้เนี่ยเล็กๆหลุลงไปแล้วมาหึเปียวไว้ชิมไว้เส้นเนี่ยเนาะอะกูหลุตะกาตู่เปียวไปเลยหลุตะกาตู่เปียวนี่เดตรุบ้อมาริอู้สู่หลุตะกาเปียวนี่อ่ะปั๊บๆซะๆเปียวนี่ยาเนาะไอ้หลุณีทามิวအော်ဟုတ်ပါပြီကျွန်တော်လည်းအရကတတကိုအားကြနေလို့မဖြစ်ဘူးပေါ့နော်အဲ့တော့ဟိုမောင်ဆောင်ကပြောသလိုပဲပေါ့ဗျာနော်မောင်ဆောင်ကပြောသလိုပဲပြောရမှာပဲအဲ့တော့မောင်ဆောင်ကဘာပြောလဲဆိုတော့နော်ကျွန်တော်တို့တွေကတဲ့အေးရဲ့အောင်မြင်မှုကိုဒါအားကြနေကြတာတဲ့နော်တို့လိုတိုက်ရိုက်ခိုက်ရရှိအောင်ရန်သူကြောက်ရွံ့တဲ့စစ်တပ်တစ်ခုဖြစ်လာအောင်လုံလာစိုက်ထုတ်ကြတာတော့တိတ်မတွေ့ရဘူးမောင်ဆောင်ခါတော့အဲ့လိုရေးထားတယ်နော်အဲ့တော့ကျွန်တော်တို့လုံလောက်ဆိုင်ဖို့လိုတယ်တကယ်ဟုတ်ပါတယ်နော်သူရေးထားတာတကယ်ဟုတ်ပါတယ်အဲ့တော့စစ်တပ်ကအကြမ်းဖက်စစ်တပ်ကနော်ကြောက်ရွံ့ရတဲ့ဗမာစစ်တပ်ကြီးတစ်ခုဖြစ်အောင်ကျွန်တော်တို့ဒီဆောက်အောင်ပါအဲ့ဒါကျွန်တော်တို့လုံလောက်ဆိုင်ထိုးအောင်အဲ့ဒါကျွန်တော်တို့စူးစမ်းကျွန်တော်တို့တနက်တကားကနေရွာယူကိုဘောက်ရှောက်သွားယုံလောင်းနေကတော့ဟဟပဲပေါ့နော်မင်းအွန်လိုင်းကလက်ရှိကျွန်တော်တို့အလဲပိုင်းမှာရှိနေတဲ့ PDF တွေကိုလုံးဝအထင်မကြီးပါဘူးလုံးဝမကြောက်ပါဘူးဟာအေးတည်အောင်ကြောက်တယ်အခုမှကြောက်တာမဟုတ်ဘူးဟို2000ကျွန်တော်တို့တို့စပြီးတော့စစ်ဖြစ်တော့မှာပေါ့နော်ဒေါ်စန်းစုကြည်လက်ထက်တော့ဟမ်အဲ့ကလေးကကြောက်တာသခိုင်ကိုသွားမယ်ဆိုရင်စစ်တပ်ထရေပြေးတယ်
ခုပူဆိုးတာပေါ့ပူကြောက်တာပေါ့နော်ပူကြောက်တာအဲ့တော့ကျွန်တော်တို့စူးစမ်းဖို့လိုအပ်ပါတယ်ဒါလေးပြောချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်တင်ဆက်မှုကဒီနေ့ဒီလောက်ပါခင်ဗျအားလုံးကျေးဇူးအများကြီးတင်ပါတယ်